Ecclesiastes chapter 1 verse 14 said, နီအောင်အောက်မှာပြုလေသမျှသောအရာတို့ကိုငါမြင်ပြီးအလုံးစုံတို့သည်အနတ္တအမှုလေကိုကျက်စားသောအမှုဖြစ်ကြ၏တဲ့ I have seen all the work that are done under the sun, and indeed, this is vanity and grasping for the wind. ဆိုတော့လေကိုကင်ကြည့်ပါကင်လို့ရသလား Do you think you can hold the air? လေကိုမြင်လို့ရသလား Do you think you can see the air? မမြင်လို့မယ်နော်ဒါပေမဲ့လေတွေအခုငင်နေတဲ့အခါကြောက်เสียမကောင်းဘူးတိုက်လိုက်တော့အရန်ကြောက်เสียကောင်းတယ်နော် When the air is like, not blowing that much, it is okay. But when the air blow like, very hard, then it's very dangerous. Now, Didana did a setting male, she pit buto a yaruko, me leo da e. Now, night pilladanto, a moyaruko led to a moyaru, now night pilladanto to Rudy, me leo jarling me. In verse 11, it says, there is no remembrance of former things, nor will there be any remembrance of things that are to come by those who will come after. General le ayina luri me kong be matiro. We forgot the former people. General Kodima sin pin. General ne ajwe turi di matik mamia bu. There are not many people my age. ဒါကြောင့်ကျွန်တော်အနေနဲ့ငါစီဟောင်းတောင်းဖြစ်တွေဆွေးနွေးဖို့မရှိဘူး That's why I cannot talk about the ancient thing. ဒါပေမဲ့ဘာကြောင့်ကျွန်တော်ပြောနိုင်သလဲဆိုတော့ငါနှုတ်ကပတ်တော်မှာဆိုရင်အသက်ကြီးတာငယ်တာမရှိတော့ But in the Bible or something in the ministry, there's no youth or there's no old. ဆိုတော့ကျွန်တော်တို့ခရစ်တော်၌ဆိုရင်အသက်ပျောက်သွားတယ် In Christ, there's no age at all. နောက်ပြီးတော့အစင်အဒန်းလည်းမရှိတော့ There's no level. Now can matungina le piadanaမရှိဘူး It doesn't matter what your background is. နောက်ပြီးတော့ကျွန်တော်တို့အည်ချင်းတွေလည်းပျောက်ကုန်တယ် All your quality is gone. ခရစ်တော်၌ဆိုရင်အားလုံးတစ်လုံးတဝတယ်ကျွန်တော်တို့ပေါင်းဖော်လို့ရတယ် In Christ, and we are unity, and we can go together. ကျွန်တော် mission လူတွေနဲ့စကားပြောတဲ့အခါမှာတချို့ဟာတွေကအယံအားရစရာကောင်းတယ် When I have fellowship with missionaries, some missionaries, I'm so happy. တူတူမို့တော့ဆောင်တိုင်းလဲအားရစရာမကောင်းဘူး Not all the time. I mean, like even though if they do the ministries, not all the time. Now, the Beluhamuma Aya Sia Gongles or Tamatea, Tibiro Dine Chin Lema be Aya Sia Gaune. Once they know the truth, and then when they move along with the truth, then it is very satisfactory. Eri Tamatea go na lere kama ayan one meal tachade. When we know the truth and we are so very happy. ဒါပေမဲ့တချို့ကအဲ့ဒါနဲ့ရှိမတိုးတော့ဘူးတမန်တော်နားပဲနားလေချင်းပြောတော့လက်တွေ့မလုပ်တော့ဘူး Some people know the truth but they don't want to move forward anymore. Now တမန်တရား၌ကျင်လေကျွန်တော်အတင်းတော်ကတမန်တရားကိုသိစီချင်းကေတင်ချင်းတို့ရောက်ရဲ့တမန်တရားကိုသိစီချင်းငါဖျားလူတော်ရှိအဲ့ဒါမှာပဲရပ်သွားတယ်လေ We stop and to know the truth. And we said everybody to get saved and to know the truth, and we stuck there. အမှန်ဆိုရင်တမန်တရားကေတင်ချင်းတို့ရောက်ပြီးတော့တမန်တရားသိပြီးတော့တမန်တရား၌ကျင်လေတဲ့အထိကျွန်တော်တို့ကျင့်ထားရမှာဖြစ်တယ် We have to move forward until we actually follow what we know. ဆိုတော့ကျွန်တော်တို့ကျန်းစာထဲမှာကြည့်မယ်ဆိုရင်လူကကိုလန်းကိုလိုက်ပြီးငါတို့ရှိသမျှတွေတိုးကဲတော့လန်းလို့လေကိုလန်းတို့တီးတီးလိုက်သွားကြတယ်လို့ပြောတယ်ဟိရှာ53အငယ်6မှာ In Isaiah chapter 55 verse 3 said, we go wherever we want. အဲ့ဒါလူတိုင်းတင်ပြီးစရာမလိုဘဲနဲ့မွေးတာနဲ့ငါသဘောကနေမွေးတာ This is nothing that we need to teach. I mean, it's like, it's like, my will, I will do whatever I want.
ဒီမှာလူဘယ်လောက်ရှိမလဲခုဒီနေ့ကျွန်တော်တို့တက်တာဟို300 400နီးပါးလောက်တော့ရှိလိမ့်မယ်နော်အဲ့ဒါအားလုံးကငါသဘောနဲ့ပဲဖြစ်နေကြတာ maybe there are like about 400 people around here. Maybe like it's all. I mean, all of us are like my thing, my will. အဲ့ဒါခုနတုန်းကလည်းကားထဲမှာငါသဘောနဲ့ရံဖြစ်တဲ့လူလည်းရှိကောင်းရှိမယ်နော် Maybe in the car there might be say, yeah, we have to go. You have to go my will, my way. ပြဿနာကငါသဘောဆိုတဲ့အတွက်ကြောင့်ဖြစ်တယ် That is because this is my way. ဖိုင်အဲ့ဒါငါအခုလမ်းတို့တည်လိုက်သွားကြတာကိုမလိုက်နဲ့လို့ဘုရားသခင်ကပြောတယ် That's why God said, do not follow that. Do not follow your own will. နောက်ဘုရားသခင်ကလူကြည့်တဲ့အခါမှာဆာလန်14အငယ်နှစ်ကြည့်အောင်ဆာလန်14အငယ်နှစ်မှာလူအပေါင်းတို့ဒီလမ်းလွဲကြပြီးတငီတညွတ်ဒီဆွေးမြေယိုယွင်းချင်းရှိကြတယ်လို့ပြောတယ် In Psalm 14:2 said, the Lord looked down from heaven upon the children of man to see if there's who understand, who seek God. ကျွန်တော်တို့လမ်းလွဲနေတယ်ဒါပေမဲ့ကိုနားမလဲတာကပြဿနာဖြစ်တယ် The problem is we don't know even though we are away from God. အဲ့ဒါဖယားကကျွန်တော်တို့ကိုလမ်းပြန်ပြချင်တယ်ဒါပေမဲ့အပြကိုမခံဘူး That's why God want to show us, but we don't want to see when God show us. ဆာလန်30နဲ့နှစ်အငယ်8မှာဆိုရင်မင်းကိုငါမျက်စိနဲ့လမ်းပြမယ်လို့ပြောတယ်ဒါပေမဲ့ကျွန်တော်တို့ကအပြမခံဘူး In Psalm 32 verse 8 it says, I will instruct you and teach you the way you should go, and I'll guide you with my eyes. Even though he said he want to show, but we don't want to see. အဲ့ဒါပဲဖယားသခင်လမ်းပြတာလိုက်လျောသွားတဲ့လူတွေကဘာမှပြောစရာမရှိဘူး When God shows and if you follow, it's nothing else. ဖယားလမ်းတော်တို့လိုက်တဲ့လူတွေရဲ့အသက်တာဟာလှပါတယ်ကြီးညိုစရာကောင်းတယ်ပေါင်းသင်းလို့တိတ်ကောင်းတယ် It is very beautiful and a happy life for those who follow God's instructions in His way. အဲ့ဒါအတွင်းဖယားသခင်စကားနာထောင်တဲ့လူအတွင်းလူပြုတ်ပြင်ခြင်းရှိတယ် For those who listen to God, that means your internal, what your inside is changing. အခုကျွန်တော်တို့လူသားတွေကအပြင်ကိုပဲတအားပြုတ်ပြင်ခြင်းတယ်လေ Human being, we just want to look outside only. ကျွန်တော်တို့အပြင်ကိုလှအောင်ပအောင်အရန်ပြုတ်ပြင်ခြင်းကြတယ် We want to do the best outside appearance. ကိုခန္ဓာမှစပြီးတော့တခါနဲ့အင်ဒီကားတွေအဲ့ဓာတွေကကျွန်တော်တို့အပြင်အရာတွေဖြစ်တယ် Our beauty and then also cars and house. This is just the external appearance. ဒါပေမဲ့အတွင်းလူကြတော့ဝိညာဉ်ဖြစ်တယ် Inside that is the soul. ဒီမှာအတွင်းလူလှတဲ့လူငါယဉ်ကျေးသိမ်မွေ့တယ် For who has the who is changed internally is beautiful. ဒါပေမဲ့အပြင်လှတဲ့လူတွေကတော့ပေါင်းတင်လို့တိတ်မကောင်းဘူး For those who has a good outside appearance, it's not a good we cannot have a very good fellowship. ကျွန်တော်အတွင်းအဲ့ဒါအပြင်လူတွေကလည်းနားမလည်နိုင်ဘူးအဲ့ဒီဥစ္စာပြောလိုက်ရင်တခါနဲ့သွားပြီဘာမှနားမလည်နိုင်ဘူး But the problem is the outside people cannot understand. Now ကျွန်တော်စာရေးတဲ့အခါတရားဟောတဲ့အခါမှာခေတ်နှစ်တစ်မှာပန်းတုံးတိုင်တို့ပြီးအောင်လို့လည်းကျွန်တော်ပြောတတ်တယ် Normally when I wrote a letter or when I write a letter, I talk about let's run. We need to run to get the prize. နောက်ပြီးတော့ကျွန်တော်တို့မှာဖယားစကားနားထောင်ရအောင်လို့လည်းပြောတတ်တယ် And then I normally used to say that let's listen to God. ကျွန်တော်တို့ကောင်းစင်တော့အမျိုးမျိုးတတ်လို့ရတယ်ဒါပေမဲ့လူရင်းချက်ကတော့အတူတူပါပဲ We can title however we want it, but it has the same meaning. ကျွန်တော်တို့ကောရိန္သုဒုတိယပထမစာတိကောခန်းကြီး9ငယ်24နဲ့29ဖတ်ရအောင် 1 Corinthians chapter 9ငယ်24ကနေ29 9:24 to 27.
မီဒလင်း၌ပြိုင်၍ပြေးကြသောသူအပေါင်းတို့သည်ပြိုင်၍ပြေးကြသောလဲတယောက်တည်းသာလင်စုကိုရသည်ဟုသင်တို့မသိကြသလောစုကိုရမည်ကြောင်းပြေးကြလောပြိုင်ပွဲ၌ပြိုင်၍အချင်းချင်းတိုက်သောသူမီဒီကအရာရာ၌တတ်မဲ့ချင်းကိုချုပ်တေးတတ်၏ထိုသူတို့သည်ညှိုးနွမ်းပျက်စီးတတ်သောပန်းဥယျာဉ်ကိုရချင်းအလိုငါပြုကြ၏ငါတို့မောကမညှိုးနွမ်းမပျက်စီးနိုင်သောပန်းဥယျာဉ်ကိုရချင်းအလိုငါပြုကြ၏ထို့ကြောင့်ငါပြေးသောအခါမှတ်တမဲ့ပြေးတယ်မဟုတ်လက်ပွေတတ်သောအခါအာဂါသကောင်းကင်ကိုသာထိုးရတတ်တယ်မဟုတ်သူတစ်ပါးကိုဆုံးမပြီးမှကိုယ်တိုင်ရှုံးသောသူမဖြစ်မိကြောင်းကိုထိုး၍နှိပ်စက်လေရှိ၏1 Corinthians chapter 9 verse 24 to 27 Do you not know that those who run in a race all run but one receives the prize run in such a way that you may obtain it and anyone who competes for the prize is temperate in all things now they do it to obtain a perishable crown but we for an imperishable crown. Therefore I run this, not with uncertainty. Thus I fight no one else who beat the air, but I discipline my body and bring it to subjection, lest when I have preached to others, I myself should become disqualified. Paul said, let's run. ဒါပေမဲ့မပြေးချင်တဲ့လူတွေကများတယ် but there are so many people who doesn't want to run ကျွန်တော်တို့လူငယ်တွေကိုမေးတဲ့အခါမှာမင်းအနာဂတ်မှာဘာဖြစ်ချင်တယ်လဲဆိုတော့လူငယ်တိုင်းကမပြောနိုင်ဘူး when I ask you what do you want to be in the future and then not many people cannot answer ဘာကြောင့်လဲဆိုတော့မှသူတို့မှာပန်းတုံးတိုင်းမရှိဘူး why is that because they don't have their goal or target ကျွန်တော်တို့မှာပန်းတုံးတိုင်းရှိရမယ် that's why we have to have a target ပန်းတုံးတိုင်းမရှိတဲ့သူဟာဆိုရင်မကားဆိုရင် steering မရှိတာနဲ့တူတယ် it's like a car without the steering ပန်းတုံးတိုင်းမရှိတော့သူဟာ for some people who does not have the target it's like the car without steering steering မရှိတဲ့ကားကိုမောင်းရဲမလားခင်ဗျားတို့ Do you think you will be able to dare to drive the car without the steering wheel ကားမှာ steering ကအရန်အရေးကြီးတယ်နော် steering ကနေပဲရှောင်နိုင်တယ်နော်မှန်တဲ့နေရာကိုသွားနိုင်တယ် So only the steering can drive you and will lead you steering မရှိဘူးဆိုရင်နည်းနည်းလေးမှခင်ဗျာမောင်းချင်မှာမဟုတ်ဘူး if there's no steering wheel I don't think you will be able to you will want to drive that car အဲ့ဒါကြောင့်ပန်းတိုင်းမရှိတဲ့သူဟာ steering ကျွန်တော်မှာပန်းတိုင်းမရှိဘူးဆိုရင်ကျွန်တော်မှာပန်းsteering မရှိဘူးဆိုတာသိထားပါ that's why some people who does not have the target goal that means a car without the steering wheel now အဲ့ဒီပန်းတိုင်းရှိတဲ့လူတွေလည်းစီးနေကန်းနဲ့တတ်မှတ်တဲ့အတိုင်းပဲပြီးဖို့လိုတယ် even there's some even if you have target you have to follow the discipline နောက်ပြီးတော့အဲ့ဒီကိုယ်တိုင်ထားတဲ့ပန်းတိုင်ကြတော့ဘယ်သူကမှဩဘာမပေးဘူးစုလည်းမပေးဘူး your own goal nobody is going to give you the prize နောက်ပြီးတော့မှပန်းတိုင်မှာရောက်ဖို့ရအတွက်ဆိုရင်နောက်ဆုံးလေးမှာပြောတယ်လေကိုနှိပ်စက်လေးရှိတယ်ဆုံးမလေးရှိတယ်လို့ပြောတယ် and said like I myself should become disqualified ဒီမှာကျွန်တော်တို့လင်မယားရန်ဖြစ်တာတယောက်နဲ့တယောက်အနိုင်လူတယ်လေ in here husband and wife they would like to fight or argue each other because they want to be winning နောက်ပြီးတော့အဲ့ဒီသူတစ်ပါးကိုနိုင်ချင်ကိုနိုင်ပါလို့ပြောတယ်ဒီမှာ it says if you want to win others you have to win yourself first ကျွန်တော်တို့ကိုနှိပ်စက်ဖို့လိုတယ်ကိုတော့မနိုင်ဘူးသူတစ်ပါးကိုပဲနိုင်ချင်တာအဲ့ဒီလူရဲ့ငြင်းတာအဲ့ဒါလိုပဲရှိတယ် we can control and we can win ourselves but we want to win others ကျွန်တော်လင်ခင်ပွန်းတဲ့ကိုလက်တာအထူးတဲ့ပတ်စံနဲ့ပဲမိန်းမတွေစပတ်စံနဲ့နိုင်ချင်တယ်လေယောက်ျားကို that's why with many women they would like to win by
mouth or by words. နောက်တော့မှယောက်ျားတွေကတော့တချို့ယောက်ျားတွေကစကားမပြောတတ်တော့လက်သီးနဲ့နိုင်ချင်တယ် For some, the what is it called, husband, I mean, like, they cannot win by words, so they use physical. နောက်ပြီးတော့မှဒီနိုင်ငံမှာဆိုရင်မိန်းမတွေကိုဦးစားပေးလိုက်တယ်မိန်းမတွေကိုတခါနဲ့ဥပဒေကနေကူညီလိုက်တဲ့ခါကျတော့မိန်းမတွေကလက်မောင်းလေမြောက်လာတယ် Especially in America, it says women first and women rights, and that's why, women become this. ဒါပေမဲ့အဲ့ဒီမျိုးသမီးတွေလေယောက်ျားကိုထောင်ချပလိုက်တာသူလည်းဒုက္ခရောက်တယ်နော် Especially the women who the husband put her husband to jail, they are in trouble too. ယောက်ျားမရှိတော့ခေါင်းပြတ်သွားတယ်လေ If there's no husband, and that means she does not have heads no သူ more. ကတော့အားရကြည်နပ်တယ်စိတ်ဆိုးလုံးလို့လေကြာလာတော့ဒုက္ခရောက်တယ် She was happy in the beginning, but for a long run, no, she was in trouble. အစကအဲ့ဒါလို့ဖြစ်ဖို့ရန်ဖခင်ကအာဒါနဲ့ဧဝကိုဖန်ဆင်းတာမဟုတ်ဘူး The God does not create Adam and Eve to fight each other. ဒါပေမဲ့စာရဏအကျံပေးလာတဲ့ခါကျတော့လင်မယားဟာချစ်ခင်ခင်နဲ့ပေါင်းသင်းပြီးတော့လက်ထပ်ပြီးတော့နောက်ဆုံးကျတော့ထောင်ထဲမှာပဲတယောက်နဲ့တယောက်ထည့်ကြတယ် Because of Satan deceptions, the Adam and Eve fight, and therefore it's become like the wife put the husband to jail. နောက်ပြီးတော့ထောင်ချရင်လည်းမမှတ်သေးတဲ့လူတွေရှိတယ် Even though they are in jail, but they still don't understand. နောက်ပြီးတော့ကျွန်တော်တို့ဘယ်လိုပဲဒုက္ခရောက်ကျွန်တော်တို့မှနားမလည်နိုင်ကြသေးဘူး Even though we are in trouble, we still don't understand. အဲ့ဒါကြောင့်ကျွန်တော်တို့ဖယားသခင်ပေးထားတဲ့ပန်းတုံးတိုင်မှာပြေးကြရအောင် That's why we need to run what God has given us. ပေါလုကတော့ဘယ်လိုပြောတယ်လဲဆိုတော့ဖိလိပ္ပိအခန်းကြီး3အငယ်14-15မှာဒီလိုရေးထားပါတယ် Paul said in Philippians chapter 3 verse 14-15, ယေရှုခရစ်အားဖြင့်ဖယားသခင်ဒီအထက်ရမှခေါ်တော်မူခြင်းနဲ့ဆိုင်သောစုကိုရခြင်းငါပန်းတုံးတိုင်သို့ငါလိုက်ပြေးထို့ကြောင့်စုံလင်သောသူရှိသမျှတို့သည်ဤသို့သောသဘောကိုဆွဲလန်းရကြမည် Philippians chapter 3 verse 14-15, I press toward the goal of the prize, the upward call to God in Christ Jesus. Therefore, let us, as many are as mature, have this mind, and if in anything you think otherwise, God will reveal even this to you. ပေါလုကအထက်ကခေါ်တဲ့နော်ပန်းတုံးတိုင်သို့ပြေးရတယ် Paul ran what was revealed to him. နောက်စုံလင်တော်သူဆိုတာယဉ်ကျက်တော်သူဝိညာဉ်ရာမှာယဉ်ကျက်တော်သူတိုင်းကလည်းအဲ့ဒါလိုပဲလုပ်ကြရမယ်လို့ပြောတယ် For those who is mature, they have to be like that too. ကျွန်တော်တို့အမေရိကရောက်တဲ့အခါမှာဘာတွေပန်းတုံးတိုင်ထားတယ်လဲဆိုတော့ကားဝယ်နိုင်ဖို့ပထမဆုံး What is our target as soon as we get to America? Our first target was, to buy cars. နောက်ပြီးအဲ့ဒီမတိုင်ခင်မှာအလုပ်ရပြီးတော့ကားဝယ်နိုင်ဖို့နောက်ပြီးတော့အိမ်ဝယ်နိုင်ဖို့ To get a job, and then also to get a job and to buy the house. အဲ့ဒါဒီကားနဲ့အလုပ်လည်းရတယ်စင်ပြေနေတယ်ကားလည်းဝယ်နိုင်ပြီနောက်ပြီးတော့မှအိမ်လည်းဝယ်နိုင်ပြီဆိုရင်ကျဉ်းနေတော့တာ we were satisfied when we have a job, when we have cars, and when we have house. ဒါပေမဲ့ကျွန်တော်တို့မှာအထက်ရက်ကဖယားသခင်ကခေါ်တဲ့ဥစ္စာကိုပန်းတုံးတိုင်တော့မသိကြတော့ဘူး But we neglect what God has told us, what God wants us to. အဲ့ဒါတွေကိုမကြားချင်ဘူးဖယားရဲ့ပန်းတုံးတိုင်ထားပေးတာကို We don't want to hear it all. နောက်မဖြစ်နိုင်ဘူးလို့လည်းခံယူတယ် And we think that that's impossible. နောက်ပြီးတော့စိတ်လည်းမဝင်စားဘူး We are not interested. နားထဲမှာမဝင်ဘူးနှလုံးထဲမှာရောက်ဖို့တော့နားတောင်မှမဝင်ဘူး It does not even come into our ear. We can hear it not. Way too far into our heart. အဲ့ဒါကြောင့်ပဲကျွန်တော်တို့ရဲ့ပန်းတုံးတိုင်ဟာမီ outside တဲ့ပန်းတုံးတိုင်ဖြစ်တယ် That's what our goal is, not upward, going downward.
ကျွန်တော်တို့အထက်ကခေါ်တဲ့ဖယားတခင်နဲ့ပန်းတုံးတိုင်တို့ပြေးကြရအောင် That's why we have to run what God revealed to us and what God set a goal for us. ဘောလို့ကသူကိုယ်တိုင်ပြေးတယ်လို့ပြောတယ်နော် Paul himself said he run to. ဘယ်မှာတွေ့ရတယ်လဲဆိုတော့နှစ်တိ4ခုမှာနှစ်တိ4ခု 2 Timothy chapter 4 verse 7. ကောင်းစွာသောတိုက်ခိုက်ခြင်းကိုငါပြုပြီးပြေးရသောလမ်းကိုအဆုံးတိုင်အောင်ပြေးပြီးယုံကြည်ခြင်းတရားကိုစောင့်ရှောက်ပြီးလို့ရေးထားတယ် I have fought a good fight. I have finished the race. I have kept the faith. ဘောလို့ကြတော့သူတီခါနေမှာတိမောသေစင်မှာအဲ့ဒါလို့စာရေးနိုင်တယ် Paul wrote right before he died to Timothy. ကျွန်တော်တို့ကြတော့နောက်ဆုံးတီခါနေမှာသားသမီးတွေနဲ့ကြံရစ်တဲ့လူတွေကိုဘယ်လိုစကားပြောမလဲ Right before you die, what are you going to tell to your kids? ငါကောင်းစွာတော့တိုက်လှန်ခြင်းကိုတိုက်ပြီလို့ပြောနိုင်မလား Do you think you will be able to say that I have fought a good fight? ဖယားပေးတဲ့လမ်းပေါ်မှာပြေးပြီအဆုံးတိုင်အောင်ငါပြေးပြီလို့ပြောနိုင်မလား Do you think you will say that I finished the race? နောက်ပြီးတော့ယုံကြည်ခြင်းတရားကိုလည်းစောင့်ရှောက်ပြီလို့ပြောနိုင်မလား Do you think you will be able to say that I have kept the faith? ကျွန်တော်တို့ပြေးဖို့လိုတယ်ပေါလို့ကတော့တီတန်းစာမှာအဲ့ဒါလို့ရေးနိုင်တယ် This is Paul's the wills of Paul's. နောက်ပြီးတော့ခရစ်တော်လည်းသူ့ခမင်းတော်စင်မှာဆုတောင်းတဲ့အခါမှာယောဟန်ခန်းကြီး19မှာကျွန်တော်ကိုပေးထားတဲ့အရာတွေကိုဆုံးတိုင်အောင်လုပ်ပြီးလို့ပြောတယ် Jesus himself said to God that in John chapter 17 he said I have finished my walk. ကျွန်တော်တို့ကဖယားပေးထားတဲ့အလုပ်ကိုသိရလား Do we even know that what God has given to us? အခုတော့ကိုကြိုက်တာပဲလုပ်ကြတယ်နော်ခဏနေလဲစီမံကိန်းရှိကြလိမ့်မယ် We do whatever we want. Right after this you will have your own plan, isn't it? ကျွန်တော်အဲ့ဒီမှာပဲအတီးပြေးသွားပြီးတော့ဒီမှာတရားဟောတာတွေလည်းဘာမှမသိတော့ဘူးဖြစ်နိုင်တယ် There may be a possibility that like right after this you will go to your own thing, your own race, your own goal. So that may be a possibility. one မြောက်တဲ့သူအောင်မြင်တဲ့သူကဖယားပေးထားတဲ့တာဝန်ကိုပြီးစီးအောင်ဆောင်ရွက်တဲ့သူတွေဖြစ်တယ် For those who are blessed, for those who are happy, is the one who finished the race. ဆိုတော့ကျွန်တော်တို့လည်းဖယားပေးထားတဲ့တာဝန်တွေကိုသိရမယ်နောက်ပြီးမှအဆုံးတိုင်အောင်ဆောင်ရွက်ရမယ် That's why we have to know what God is giving us to race, and then we have to finish that race. ဟေဘရဲခန်းကြီး7အငယ်1ကြည့်အောင် Hebrew chapter 12 verse 1. ထို့ကြောင့်ဤမြလောက်များစွာသောတသက်အပေါင်းတို့ဒီငါတို့ကိုဝိုင်းရန်လျက်ရှိကြသည်ဖြစ်၍ငါတို့ဒီခတ်သိမ်းသောဝန်တို့ကို၎င်းနှောက်ရှက်တတ်သောဒုစရိုက်ကို၎င်းပယ်ရှား၍ငါတို့မျက်မှောက်၌ထားသောပန်းတုံးတိုင်သို့ရောက်ခြင်းငါအားမလျော့ပဲပြေးကြကုန်အံ့ Hebrew chapter 12 verse 1 said, Therefore we also, since we are surrounded by so great a cloud of witnesses, and let us lay aside every weight and the sin which so easily ensure us, and let us run with the endurance the race that is set before us. ဟေဘရဲရေးတဲ့သူကကျွန်အခန်းကြီး7မှာဆိုရင်ယုံကြည်ခြင်းရဲ့သူရဲကောင်းများအကြောင်းပြောသွားပါတယ် In chapter 11, Hebrew chapter 11, he talks about, the faithful people, the people. ယုံကြည်တော်သူတွေဟာယုံကြည်ခြင်းအပြင်ကြီးမားသောအမှုတွေလုပ်ကြတယ် They have done great things by faith. နောက်ယုံကြည်ခြင်းအပြင်ဆုံးရှုံးခြင်းလည်းများစွာခံရတဲ့အကြောင်းပြောသွားပါတယ် Due to the faith, they have been, seeing a miserable life also.
那多罗嘛所乱呢ပိုင်းပိုင်းဖြစ်ချင်းတွေအတီတတ်ချင်းတွေချင်းသစ္စာကျွေးချင်းတွေခံရတယ်လို့ပြောတယ် In there, I mean, like, some people were given to the lion, feed to the lions, and then they cut by the sword. We can see. နာယုံကြည်ချင်းကြောင့်အကောင်းကြီးတွေပဲမဟုတ်ဘူးနော်ယုံကြည်ချင်းကြောင့်အဆိုးတွေလည်းခံရကြတယ် Because of faith, they face also not only the good thing, also the bad thing. ကျွန်တော်တို့ကြတော့အဲ့ဒီယုံကြည်ချင်းကြောင့်ကြီးမားသောအကောင်းတွေပဲလူချင်ကြတယ် But us, I mean, because of faith, we want only positive. ဒီနောက်ဆုံးသောကာလယုံကြည်သူတွေကရှေ့ယုံကြည်သူတွေရဲ့ခြေဖျားလေးတောင်မမီဘူး The last people we are here, I mean, it's like, when compared to the older faithful people in the Bible, we are nowhere near them. သူတို့ကြတော့သူတို့ရဲ့အလုတ်အရေးကြီးဆုံးမဟုတ်သူတို့ရဲ့စန္ဒအရေးကြီးဆုံးမဟုတ်ဘူးဖယားအလိုတော်စန္ဒအရေးကြီးဆုံးဖြစ်တယ် For them, it is not the most important thing. For them, it's not about their job. It's not about their wills and stuff, but following God's will. ဖယားသခင်နဲ့အလိုတော်ပြည့်စုံပြီးဖို့ရန်ပဲသူတို့အာယုံပြုတ်တယ် All they think about, all they focus is to fulfill what the God will is. ဘာကြောင့်လဲဆိုတော့သူတို့ကိုခေါ်တော်မူသောသူတွေတကိုးကြီးတယ်ဆိုတာသူတို့သိတယ် Why is that? Because they completely understand who calls them. ဖယားသခင်နဲ့ပြီးခိုင်းတဲ့ပန်းတိုင်ကပို့ပြီးတော့နိုင်စလို့မရအောင်ကောင်းတယ် Whatever God gave us to run to, whatever God set a goal, and then running that is the best thing. ကျွန်တော်တို့လူပေးတဲ့ဘုံတွေကတော့ပျောက်ပြဲသွားတတ်ကြတယ် Some people give us glory, but that glory can be go away. ဒါပေမဲ့ဖယားပေးတဲ့ဘုံကတော့ထာဝရကာလတိုင်အောင်တည်လိမ့်မယ် The glory that comes from God will last forever. ကောင်းကင်ရောက်တဲ့အခါကျွန်တော်မပြောဘူးလားလို့ခင်ဗျားတို့ကိုပြန်ပြောမယ် When we are in heaven, I'm going to tell you that. Didn't I say that? Didn't I tell you guys? ခင်ဗျားတို့ဘယ်လိုဖြေမလဲတိမမသိလားဆိုမဟုတ်ကျွန်တော်အပေါ့အောင်ပြောတယ်လေ How do you guys? You guys might say, you didn't even know. No, did I not tell you? I'm going to ask you guys later. အဲ့ဒါကြောင့်ကျွန်တော်တို့ကောင်းဒီလောကမှာအသက်ရှင်တာဟာကောင်းကင်မှာဘုံရဖို့ရတွေ့ဘန္တာစုဆောင်တဲ့အချိန်ဖြစ်တယ် While we are living here is because we want to get the glory in God. This is why we have to set our heart and stuff like that and store all of us in heaven. ချီဆောင်ခြင်းရဲ့တိုင်အောင်ကျွန်တော်တို့အမှုတော်ဆောင်ခြင်းနဲ့ I would like to become a minister until the rapture. Now ကျွန်တော်အသက်ဖယားကယူတဲ့အထိကိုအမှုတော်ဆောင်ခြင်းနဲ့ဘာကြောင့်လဲဆိုတော့စုများရနိုင်တယ် I would like to preach until the day I died, so that I'll be able to get a lot of prize. နောက်ပြီးတော့လူများစွာလဲကယ်တင်ခြင်းတို့ရောက်နိုင်တယ် And not only that, so many people can become saved. ခင်ဗျားကြောင့်တခြားလူတွေဘယ်နှယောက်ကယ်တင်ခြင်းတို့ရောက်ပြီလဲ Because of you, how many people get saved? အဲ့ဒါမရှိသေးဘူးဆိုရင်တော့စဉ်းစားဖို့လိုတယ်နော်ဒီနှစ်သိမ့်မှာ If you don't, because of you, no one gets saved yet, then you need to rethink. ကျွန်တော်ခင်ဗျားတို့လည်းအလုပ်ရှုပ်နေတာပဲကျွန်တော်လည်းအလုပ်ရှုပ်နေတယ်ခင်ဗျားဘယ်သူကမှခင်ဗျားပြောတဲ့အတွက်ကြောင့်ဘယ်သူကမှကယ်တင်ခြင်းတို့မရောက်သေးတမန်တရားမသိသေးဘူးဆိုရင်တော့စဉ်းစားစေရပဲနော် You're busy, I'm busy also, but one thing that I want you guys to think is because of you, if no one is getting saved, then you have to think twice. ကျွန်တော်တို့အချိန်ပေးထားတာကျွန်တော်တို့နည်းနည်းတရက်မှာ25နာရီမပေးဘူးအတူတူပဲ24နာရီပဲအကုန်ရကြတယ် But God doesn't give me 25 hours a day. Everyone is equally getting 24 hours a day. ခုနှစ်ရက်မှာတပတ်မှာခုနှစ်ရက်ရကြတယ် In a week, we have the 7 days equally. တနေ့မှာ365နဲ့5နဲ့4ပိုင်းတစ်ပိုင်းရကြတယ် In a year, we get 365 and one fourth days. အဲ့ဒီနှစ်တိတွင်းမှာခံရစပြီเนาะတပတ်တောင်ရှိသွားပြီเนาะ It's been a week already since 2024, right? We are in a week. သူဖယားအတွက်ဘာလုပ်ခဲ့ပြီးပြီလဲ What have you done for God? တခြားလူတွေအတွက်ဘာလုပ်ပြီးပြီလဲ What have you done for others? ထိုင်နေတော့ပဲလား Are you still sitting? မပြီးတော့ဘူးလား Are you not going to run? ဒါကျွန်တော်နဲ့မဆိုင်ဘူးလို့ပဲလှစ်လျူရှို့မလား Or are you going to say that it's nothing to do with me? ကျ
ကျွန်တော်တို့အခုအကြီးကျယ်စဉ်းစားဖို့လိုတယ်နော် We need to think very deeply. ဖယားသခင်ပြောတာကမမှားနိုင်ဘူး God will never lie, and I mean it will be true. ကျွန်တော်49နှစ်ရှိတော့မယ်ဖယားအတွက်ပြေးတာလေ I have been running 49 years. အဲ့ဒါကျွန်တော်လုံးဝနောင်တမရဘူးကြားလေးကောင်းလေးပဲဖြစ်တယ် I never regret. The more I run, the better it is. ခင်ဗျားလည်းအခုထိုင်နေတော့အိတ်နေတော့တချို့ကထိုင်တောင်မထိုင်သေးဘူးအိတ်နေတော့ပဲ For some people are sitting, but some people are still not awake yet. အဲ့ဒါကြောင့်ယောမခန်းကြီး73ထဲမှာဗာပြောထားတယ်လေ That's why it's Romans chapter 13. It says. ကျွန်တော်တို့ဖတ်ကြည့်အောင်နော်73အငယ်7မှာနော် Romans chapter 13 verse 1 said. ထိုမှတပါငါတို့ကိုကယ်တင်သောဂျေဇုတော်တွေငါတို့ယုံကြည်သောနေ့ရဲ့၌နေ့တည်းထက်ယခုနာတာ၍နေသောကြောင့်၎င်းညအချင်းကုန်လို့၍နေ့အချင်းရောက်လို့သောကြောင့်၎င်းယခုအခါအိပ်ပျော်ရာမှနိုးရသောအချင်းရောက်ပြီတဲ့ Romans chapter 13 verse 1 said, "Let every soul be subjected to the governing authorities, for there is no authority except from God, and the authority that exists are appointed by God." ဆိုတော့ကျွန်တော်တို့အိပ်ပျော်နေတယ်ထိုင်တော့မထိုင်သေးဘူး We are still sleeping, not sitting up yet. ကျွန်တော်တို့ထားပြီးတော့ကျွန်တော်တို့ပြေးဖို့ပြောထားပြီးတော့ပြေးဖို့ကတော့ဝေလာဝေးသေးတယ် Getting up and run is like, way too far for those who isကျွန်တော်တို့အိပ်ပျော်နေတာကို because we are still sleeping. ကျွန်တော်နှိုးတော့စိတ်ဆိုးတယ်လေ When I wake you up and you are getting mad. အိပ်ပျော်နေတဲ့ချာနှိုးအိပ်ပျော်ကောင်းနေတော့မှနှိုးလိုက်တဲ့စိတ်ဆိုးတတ်တယ်နော် While we are still in a deep sleep, when people woke you up, you're getting mad, isn't it? ဘယ်လိုလုပ်အိပ်ပျော်နေသလဲဆိုတာလဲစဉ်းစားဖို့လိုတယ် We need to understand how do we fall asleep. ပွဲလုပ်ခြင်း We are still doing lots of festivals. အငယ်73မှာပွဲလုပ်ခြင်းယစ်မျိုးတောက်ကျူးခြင်းမတရားသောမိထုံ၌မိဝဲခြင်းကိလေသာညစ်ညူးခြင်းရန်တွေ့ခြင်းကုန်ပြိုင်ခြင်းတို့ကိုကျင့်ဆောင်၍နေ့အချိန်၌ကဲ့သို့တင့်တယ်လျောက်ပတ်စွာကျင့်ဆောင်ပြုမှုကြကုန်အံ့လို့ပြောထားတယ်73 Okay. ခန်းကြီး73အငယ်73 For rulers are not a terror of good works, but to evil. Do you want to be afraid of authority? No. Roman. Yoma setong. 13. Sorry. Yoma setong. Niko tongo panya. Sorry, no. Let us walk properly as the days is nearly, and drunkenness, not in lawlessness and lust, not in strife and envy. ပွဲလုပ်တဲ့နေရာမှာကျွန်တော်ကြည့်တော့ပျော်မြူးနေကြတာတွေ့ရတယ် We are still seeing like we are happy basically on the drunkenness and whatever we are still doing ပွဲလုပ်ခြင်းဆိုတာကပါလေ Walk properly in the day ကျွန်တော်တို့ဆိုတော့ကျွန်တော်တို့ဒီဝိညာဉ်ရေးရာမှာမဟုတ်တဲ့နေရာမှာခမည်းအရန်ပျော်နေတယ်အားရကြည်နပ်နေတယ်တက်ကြွနေတယ်ဆိုရင်ခမည်းအိပ်ပျော်နေတယ်ဆိုတာသိစေခြင်းနဲ့ If nothing related to spiritual world, if you're still happy with that means you're still sleeping. ဇာတိအရာမှာအားရတဲ့လူတွေကြည်နပ်နေတဲ့လူတွေတက်ကြွနေတဲ့လူမရှက်မကြောက်ပါဝင်ပြီးတော့တက်ကြွနေတဲ့လူတွေဟာကျွန်တော်အိမ်မက်နေတယ်လို့သိပါ Some people who are you have to say you have to know yourself that you're still dreaming when you are drunkenness and lawlessness and lust and strife and envy and stuff. If you are still in that world, that means you are still dreaming. ကျွန်တော်အိပ်ပျော်တဲ့အခါမှာလည်းခံစားချက်ရှိတယ် There is a feeling even when you're sleeping. ကျွန်တော်တို့အိမ်မက်ထဲမှာခံစားချက်ရှိနိုင်တယ်နော် There can be a feeling even in our dream. ကျွန်တော်ညတော့ကလည်းအိမ်မက်တယ်ပောက်ကရဆိုတော့မပြောတော့ဘူး
At night I dream something that's meaningless, so I'm not going to talk about it. အိမ်မက်တွေကိုတချို့လူတွေကအကြီးအကျယ်သူများကိုဝေငှတတ်တယ်နော်အဲ့ဒါနောက်ဆိုဒီစင်ပေါ်ကနေအိမ်မက်တွေမပြောပါနဲ့ For some people who would like to talk about their dreams and stuff, so I would like to request, do not talk about your dreams. ။ဘာကြောင့်လဲဆိုတော့ကသူတို့အယံခံစားတယ်လေအိမ်မက်နဲ့မပြီးနိုင်ဘဲနဲ့ပိုလ်ပစ်ပေါ်နေပြောတတ်တာအဲ့ဒါပောက်ကရပဲမလုံးပါနဲ့ You know, they have a lot of deep feeling and stuff like that, but you know, it's like, you know, don't talk on the pulpit. ဘယ်လောက်တောင်ခံစားချက်ပြင်းတယ်လဲဆိုတော့ကမမေ့နိုင်ဘူးအဲ့ဒါမှတ်မိသေးတယ်ဆိုတော့မတူများမဆိုင်တဲ့လူတွေကိုပြောတော့ကျွန်တော်တို့နားထောင်တဲ့လူတွေအတွက်ကပောက်ကရပဲ You know, for those who is listening about, you know, their dreams, about their feelings, because they would like to continue their dreams, not only from the bed, from the pulpit. So it's meaningless for others. နောက်အဲ့ဒါနောက်ရမှာကျွန်တော်အဲ့ဒါကြောင့်ကျွန်တော်တို့ဒီလောကအရာတွေမှာတအားပျော်မွေ့တယ်အရာသာခံတဲ့ကြည်နတ်တယ်မကြည်နတ်ဘူးစိတ်ဆိုးနေတယ်ဆိုခင်ဗျာဘာလဲဆိုတော့အိမ်မက်နေတယ်ဆိုတာသိစေချင်တယ် And that's why you're still, you know, if you're still enjoying your worldly life, you're still enjoying about your jobs and so on and so forth, that's mean you're still dreaming. တချို့ကအိမ်မက်ကအကုန်လုံးကောင်းတာမှမဟုတ်တော့အိမ်မက်ကောင်းမက်တာရှိတယ်အိမ်မက်ဆိုးမက်တာရှိတယ် Not all the dreams are good, sometimes good dreams and sometimes bad dreams. အိမ်မက်ကောင်းတယ်ဖြစ်စေဆိုးတယ်ဖြစ်စေလကားပဲ Even, you know, either the good dreams or the bad dreams, that's meaningless. ကမ္ဘာပေါ်မှာအိမ်မက်ကိုအကြိုက်ဆုံးအလေးစားဆုံးလို့ရချင်းလူမျိုးတွေပဲ Maybe we so much value about our dreams, Chin people. အိမ်မက်ကောင်းမက်ပါစေတဲ့အဲ့လိုပေးမက်ပါစေလို့ပြောတိုင်းမက်သလားမဆိုင်ဘူး We always say mangta. Now ကျွန်တော်တို့အင်္ဂလိပ်တွေကတော့ညကောင်းဖြစ်ပါစေအဲ့လိုပဲပြောတယ်နော်တခါအိမ်မက်အကြောင်းမပြောဘူး I mean, you know, English people, they said, have a good night, but they don't talk about dreams. But Chin people, they said, have a good dreams. အဲ့လိုအိမ်မက်ကောင်းမက်ပါစေလို့မက်ပြောတိုင်းမက်နိုင်အိမ်မက်ကောင်းတကယ်မက်တယ်ဆိုတော့တန်ပါတယ်ကိုကတော့မမက်ဘူးလေ You know, their wish is like, you know, have a good dreams, and if we dreams a good dreams, then it's good. But that's not the case. နောက်ပြီးတော့အိမ်မက်ကောင်းမက်ရင်ရောတကယ်လက်တွေ့မှာမကောင်းမှုဆိုရင်ဘာအဓိပ္ပာယ်ရှိလဲ How about even if you dream a good dream, but if it is not practical, then what's the point? ကျွန်တော်တို့ဝိညာဉ်ရာမှာနိုးကြမယ်ဆိုရင်တော့ကိုလောကမှာအသက်ရှင်တာကအိမ်မက်လိုပဲနော် It's like living in the world is like a dream, isn't it? ဒါပေမဲ့လောကမှာလှုပ်ရှားမှုထဲမှာသာဝရတည်မဲ့အရာရှိတယ် But you know, during in the worldly thing, there's one thing that will last forever. အဲ့ဒါကတော့ဒီဒံယေလကျမ်းထဲမှာတွေ့ရတယ် We can see in the book of Daniel, အခန်းကြီး7နဲ့အငယ်3ထဲမှာ 12 verse 3. ပညာရှိသောသူတို့ဒီလေကောင်းကင်မျက်နှာကျက်အယောင်ဝါကဲ့သို့၎င်းလူမီအများတို့ကိုဖြောက်မှတ်ခြင်းတရားလမ်းထဲသို့သွင်းသောသူတို့ဒီလေကျေများကဲ့သို့၎င်းအစင်အမြဲထွန်းလင်းကြလိမ့်မည် Like those who are wise shall shine like the brightness of the filament, and those who turn many to righteousness like the stars forever and ever. အဲ့ဒါကြောင့်ဒီပညာရှိတော်သူဆိုတာဘာလဲဆိုတော့လောကပညာရှိမဟုတ်တော့ဘူး You know, in this here, it specifically says the wise. I don't think this is the worldly education. အဲ့ဒီဥစ္စာဖယားရဲ့အလိုတော်သိခြင်းဖယားကိုကြောက်ရွံ့ခြင်းဖြစ်လိမ့်မယ် This can be, you know, the one who fear God. နောက်ပြီးတော့လူအများကိုဖြောက်မှတ်ခြင်းတရားလမ်းထဲတော့တွင်းတော်သူဟာပျောက်ဆုံးဝိညာဉ်ဖန်တော်သူလေ And then it specifically said those who turn many to righteousness. That means they talk about the salvations. ခင်ဗျာအဲ့ဒီလူတွေကပျောက်ဆုံးဝိညာဉ်ဖန်တဲ့သူတွေကကျေများကဲ့သို့ဖြစ်မယ်တဲ့ It says for those who turn many to righteousness like the stars. ကျေဆိုတာလူတွေကကြိုက်တယ်နော် We like stars.
ဂုံပြုတ်တဲ့ခါမှာဂျေနဲ့ပဲတတ်မှတ်ကြတာဂျေဘယ်နှပွင့်လဲဆိုတဲ့ဥစ္စာ You know, when we looked at their rank and stuff like that by looking at their the stars. နောက်ပြီးတော့မှဂျေများကဲတော့အစင်အမြဲထွန်းလင်းလိမ့်မယ်လို့ပြောတယ် It says, like the stars, forever and ever it will be bright and အဲ့ shine. ဒါကြောင့်ပျောက်ဆုံးဝင်ငင်ဖမ်းတဲ့လူတွေဘယ်တော့မှသူတို့ရဲ့လုတ်အားခဟာမပျောက်ပြတ်သွားဘူးအမြဲတမ်းထွန်းလင်းမယ် That's why for those who look and seek for the lost people, you know, they will be like stars that will be shine forever and ever, that will last forever. အခုလောလောဆယ်သဘောမပေါက်ကြလို့အဲ့ဒါကိုလုံးဝမလုပ်ချင်တာ We don't understand it yet, we don't get it yet, that's why we don't want to do it yet. ဝိညာဉ်မျက်စိပွင့်တဲ့လူတွေတော့ဒါပဲလုပ်ချင်တော့တယ်နော် For those who is not spiritually blind or who spiritually see, they want to do that. အခုကျွန်တော်အဲ့ဒီပျောက်ဆုံးဝင်ငင်ဖမ်းတဲ့လူတွေဟာလောလောဆယ်စုတောင်မှမစင်းစားအားသေးဘူးလောလောဆယ်လူတယောက်ပြောင်းလဲလာပြီဆိုရင်အယံဝမ်းတာတယ် You know, for those who is telling the gospel and stuff, when they changed their life, when they got saved, they're so happy. စုထိတော့မရောက်တော့စုထိကိုမစင်းစားတော့ဘူးနော်လောလောဆယ်လူတယောက်ရဲ့အသက်တာပြောင်းလဲသွားတာနဲ့အယံကိုဝမ်းမြောက်နေတာ They don't think through about the price yet, but you know, once people change, convert, they are so happy. နောက်ပြီးတော့မှအဲ့ဒါကိုသူတို့ပြောချင်တာဖြင့်ပြောင်းလဲလာတဲ့လူတွေကသူတို့ရဲ့ဝိညာဉ်သားသမီးဖြစ်လာတယ် For those people who change, who got saved because of them, they become their spiritual daughters or son. အဲ့ဒီကိုသားသမီးတွေကိုကြည့်ရှုခြင်းနဲ့လေထောက်ပံ့ခြင်းနဲ့ They would like to take care of their own spiritual kids. မိဘတိုင်းနေပါကကိုရင်သွေးကိုကျွေးမွေးခြင်းတဲ့စောင့်ရှောက်ခြင်းနဲ့ပေးခြင်းနဲ့ Every parents, you know, they would like to feed their own kids and take care of their own kids. ပိုက်ဆံဘလောက်ပဲကုန်ဘလောက်ပဲပင်ပန်းဘလောက်ပဲမအားပါစေကိုရင်သွေးကိုသားသမီးကိုကြည့်ချင်ကြတယ်နော်စောင့်ရှောက်ချင်ကြတယ်အတုံးပြုတ်ချင်ကြတယ် Even though they might, I mean, like, you know, there might be, regardless of, you know, how much it costs, regardless of, you know, how tired and stuff like that, they still want to feed and take care of their own kids. မိခင်များအိုးစရာကောင်းတယ်နော်သူတို့ဘလောက်ပဲနေမကောင်းနှုတ်ဆုတငယ်ကိုကြည့်ရှုနိုင်တယ် You know, like for all the mothers, even though they are, I mean, like they are not feeling well, but they still take care of their own baby. အဲ့ဒီအားဘယ်ကနေလာတာလဲ Where do you think that energy came from? အဲ့ဒါချစ်အားလို့ခေါ်တယ် That is the love, the power of love. ကျွန်တော်တို့ချစ်အားဟာအယံကြီးတယ်နော် The power of love is humongous, huge. နောက်ပြီးတော့မှအဲ့ဒီချစ်ကိုရင်သွေးကိုတနိုင်သမျှမိဘကမစားရဲ့မတုံးရဲ့ပဲနဲ့သူ့ကိုရဲ့သားသမီးအတွက်အသုံးပြုခြင်းနဲ့ You know, parents would suffer. They might not eat the food, but they will still feed their kids. Now အဲ့ဒါကြောင့်မေတ္တာဆိုတာကဝိညာဉ်သားသမီးရှိပါအလိုနဲ့နော်စီးစင်းလာလိမ့်မယ် That's why love, if you have spiritual kids, that love will become alive. နောက်ပြီးတော့လူတခြားလူတွေကတင်ချင်းကိုဂယုစိုက်လာပြီးဆိုရင်သူတို့ရနိုင်ဖို့ရအတွက်အမျိုးစုံနဲ့သီးခံလာတယ် You know, when you will have patience, everything that you need for your spiritual kids. လူတယောက်ကိုပြောပြဖို့ရတွေ့သူစိတ်ဆိုးသွားမှာကိုစိုးရင်တဲ့အတွက်ကြောင့်တီးခံနိုင်တယ် Even though, like, you know, if you would like to preach to someone else, I mean, like, you know, even though if you don't like it or she don't like it, but you have patience for that person. အဲ့ဒါကြောင့်စိတ်ရှိချင်းနှိမ့်ချခြင်းဆိုတာကဝိညာဉ်တွေဖမ်းကျင်တဲ့အဲ့ဒီပန်းတိုင်ရှိမှပဲဖြစ်နိုင်တဲ့အရာဖြစ်တယ် The patience and the humbleness is something that you can get it. That kind of goal is you can get it if you have a willingness to preach to the lost. ပျောက်ဆုံးဝိညာဉ်မဖမ်းတဲ့လူပြူအပြူတွေဟာဆိုရင်သားသမီးမရှိတဲ့အတွက်ကြောင့်သူတို့
ကိုခန္ဓာတန့်ရှင်းဖို့ပဲစဉ်းစားတယ်နော် Boys and unmarried boys and girls, I mean, like, because they don't have kids, and that's why they don't care about kids, but all they care is about their physical being. not boy and girl Adult. adult ဆိုတော့ကျွန်တော်တို့လူပြူအပြူတွေကခလေးကိုမချီရဲဘူးနော်တခါတည်းနဲ့သူတို့ကိုခန္ဓာညှို့သွားမှာစိုးရင်တယ် The single no? The single do not want to carry the babies because they are so afraid that they will get dirty because of their babies. အဲ့ဒါကြောင့်ဒါပေမဲ့ကိုသားသမီးဆိုရင်တော့အဲ့ဒါကိုပေါ်မှာအာန်လိုက်တဲ့ခလေးအာန်လိုက်လဲမယွန်းဘူး If it is your own kids, let's say if they puke on you, but the parent, they're okay. ခင်ဗျာခလေးကချီးပါတယ်ကိုပေါ်မှာချီးပါပလိုက်တယ်တီးပေါက်လိုက်တယ်လဲဆိုရင်လဲမိခင်တွေကတီးခါနိုင်တယ် The parents are okay even though they pee on you and they poop on you and they puke on you. That's okay. နောက်ပြီးတော့ခလေးကဝမ်းချုံနေတယ်အဲ့ဒီချိန်မှာကိုပေါ်မှာပန်းချပလိုက်တယ်ဆိုရင်လဲဟာဝမ်းတာလိုက်တာတဲ့အဲ့ဒါဘာနေလာလဲမိတာနေလာတယ် They are okay, those kind of things. That is because of the power of love. ဒါကြောင့်ကျွန်တော်တို့ဝိညာဉ်သားသမီးမရှိဘဲနဲ့ခရိယာန်သက်တာဆိုတာကလိုက်လျှောက်လို့လုံးဝမဖြစ်နိုင်ဘူး It is impossible to follow Christian life without having a spiritual kids. ကျွန်တော်တို့အခုကျွန်တော်မကြောက်တီးခါကျွန်တော်တီးခါနိုင်သလားတော့မသိဘူးခင်ဗျားတို့အမြင်မှာပြောရင်လဲတခါလေကြက်ဆက်စရာကောင်းမယ်ကျွန်တော်ဘာကြောက်တီးငီးခါနိုင်တယ်လဲဆိုတော့သူတို့မသိသေးလို့ပါနောက်စင်သဘောပေါက်မှာပါဆိုပြီးတော့မှစောင့်နိုင်တယ်လေ Why do I have patience is because in the future or later on they will understand with that I'm being patient. တချို့တွေကတော့တီးတဲ့အထိကိုတီးခံရမယ်ထင်တယ် For some people I have to be patient until they die. ဘယ်တော့မှသဘောမပေါက်နိုင်တဲ့လို့လည်းပဲတတ်နိုင်မယ်လေကျွန်တော်ကမှမလုပ်တင်တာမလုပ်တာမှမဟုတ်တာ I'm doing what I'm supposed to do, but I mean, for some people who does not get until they die, but I cannot do anything. အဲ့လိုတွေကတော့နာရှိတော်သူမိသားကြားပါစေဆိုတော့ထားခဲ့ရမှာ For those people, I'll just say, for those who have ears, let them hear. ဒါတချို့ကြတော့ချက်ချင်းပဲပြောလိုက်တာနဲ့သဘောပေါက်သွားတဲ့လူတွေအံ့ဩစရာကောင်းတယ်နော် Surprising that some people we just say sometimes and they just get it right away. တချို့ကြတော့ရှူရှူရှဲရှဲနဲ့စိတ်ဆိုးတယ်တခါနဲ့ဒါမျိုးမပြောရဘူးငါတို့ခရိယန်ငါတို့ဘာမှတလဲဆိုပြီးတော့နောက်ပိုင်းကျသဘောပေါက်သွားတဲ့အခါကြီးကျယ်နောင်တရပြီးတော့ပြန်တောင်းပန်တတ်တယ် And sometimes some people said, why you talk like this, but in the few, later on they understand it and they do really appreciate it. အဲ့ဒါကြောင့်ကျွန်တော်တို့ခရိယန်မှန်ကန်သောခရိယန်အသက်တာတွေဟာဆိုရင်ပျောက်ဆုံးဝိညာဉ်မဖန်ပင်နဲ့တော့လိုက်လျှောက်လို့မလွယ်ဘူး That's why a true Christian life cannot be obtained without having a spiritual kids. ပျောက်ဆုံးဝိညာဉ်တွေဖန်လာပြီဆိုရင်တို့အတွက်ကိုအမြဲတမ်းပဲမဆချင်တယ်လေ when you are looking or seeking for the lost souls, then you have concern about them. ကျွန်တော်တို့ဒီဘာကြောင့် mission အောင်မြင်နိုင်တာလဲဆိုတော့ကျွန်တော်အမြဲတမ်းပဲတို့လိုအပ်ချက်တွေကိုတတ်နိုင်သမျှလေးတွေကိုထောက်ပံ့တယ်လေ Why our mission department is so successful is because I keep watching on them and I support them as much as possible. အဲ့ဒါမှာ budget တွေတောင်းမနေဘူး I am not asking for budgeting. အလှူပေးဖို့လည်းမတောင်းဘူး I don't ask to donate. နောက်ပြီးတော့မှဆုံးဖြတ်ချက်တခါမှမချဘူး We don't have a decisions. ကျွန်တော်တို့ meeting လည်းမထိုင်ဘူး We don't have meetings. ခင်ဗျားတို့တာသမီးကျွေးမွေးဖို့ရလင်မယား meeting ထိုင်သလား Have you ever talked about the parents talk about how to raise your kids? No. ကျွန်တော်ခလီစာရာနဲ့ကျွေးလိုက်တယ်မဟုတ်လား As soon as the kid is hungry, you feed them, isn't it? ရှိသမျှလေးနဲ့ကြည့်ပြုစုလိုက်တယ်မဟုတ်လား Whatever thing that you have, you feed them. အဲ့ဒါတကယ်တာသမီးမရတဲ့လူတွေကတော့
ဒါမျိုးအမှုတော်ဆောင်ရင်လဲတခါတဲ့ meeting နဲ့ဆုံးဖြတ်ချက်နဲ့ budget နဲ့သွားနေတာ For those who does not have kids, I mean, like, even though you are ministers or pastors or something, you talk about budgeting in meetings, the minute and decisions. ကျွန်တော်တို့အဲ့ဒါကြောင့်ပဲမအောင်မြင်တာဒါပေမဲ့မအောင်မြင်မှလည်းမသိဘူး That's why it is not successful, but even though it is not successful, they still don't get it. ဆိုတော့ကျွန်တော်တို့မေတ္တာတော့ကျမ်းစာထဲကဝိညာဉ်ဗာလေဝိညာဉ်အသီးတွေကပါတယ်လေချစ်ချင်းဝမ်းမြောက်ခြင်းငြိမ်သက်ခြင်းစိတ်ရှိခြင်းသီးခံခြင်းအဲ့ဒါတွေဟာဝိညာဉ်တွေကိုဂယုစိုက်မှပဲပေါ်ထွက်နိုင်တဲ့အရာဖြစ်တယ် The fruit of love, like joy, peace, and stuff like that, is coming only when you love and when you have spiritual kids. ဝိညာဉ်သားသမီးမရဘဲနဲ့အဲ့ဒါမျိုးမရှိဘူးစိတ်မရှိနိုင်ဘူး If you don't have spiritual kids, then you don't have patience. ကျွန်တော်ဝိညာဉ်သားသမီးမရှိတဲ့လူတွေဟာ single လူပြိုအပြိုနဲ့တူတယ် It is like for some people who doesn't have spiritual kid, it's like single life. အဲ့ဒီလူပြိုတွေကသူတို့အစဉ်ပြေဖို့ပဲစဉ်းစားတယ် For the single people, I mean, like, they look for their self only. သူတမားကိုငဲ့ညာချင်းဂယုစိုက်ခြင်းမရှိဘူး They don't care for others. မိဘဖြစ်လာရင်တော့သားသမီးတွေကိုတခါတည်းနဲ့တင်းငိခံတယ်စိတ်ရှိတယ်နော်ဓမ္မအောက်ကျခံတယ်မေတ္တာရှိတယ် Parents have patience and humbleness and willingness to feed to their kids. အဲ့ဒါကြောင့်ကျွန်တော်တို့ခရိယာန်အသက်တာအသက်ရှင်နိုင်ဖို့ရဆိုရင်အားလုံးဝိညာဉ်တွေကိုဖန်ကြရအောင် That's why in order to live in a Christian life, let's look for the lost souls. အဲ့ဒါလို့အဲ့ဒီပျောက်ဆုံးဝိညာဉ်တွေကိုဖန်မယ်ဆိုရင်တော့ကျွန်တော်တို့ဖန်တဲ့အရာတွေဟာသာဝရကာလမှာကျွန်တော်တို့ကိုကြေခဲ့သို့ထွန်းလင်းစေမယ့်အရာဖြစ်လိမ့်မယ် If you look for the righteous, the lost souls, if you reap the lost souls, and that's mean like stars, it will last forever and it will let you shine. အမိုးတော်ဆောင်တက်တန်းနှစ်ပေါင်း40လောက်ပဲ50ဂျူဘလီတောင်လောက်တဲ့ပျောက်ဆုံးဝိညာဉ်မှာတရောက်မှမရတဲ့ဥစ္စာတွေကတော့ဘာမှမဟုတ် Even though you might be serving for God for 40 years or 50 years, but if you don't save any lost souls, it means nothing. နောက်ပြီးတော့ကျွန်တော်အပတ်တိုင်းတရားဟောတယ်ဆိုရင်လို့နဲ့ကြည်နတ်တဲ့လူတွေအများကြီးရှိတယ် Some people who is just satisfied when they preach on Sunday once a week. လူအမြင်မှာတော့ဟုတ်တယ်လို့တော့ရှိတယ်ဖယားအမြင်မှာဝိညာဉ်အမြင်မှာဆိုဘာမှမလုပ်သေးဘူး It looks okay for the human being how people see, but in God's point of view, it's nothing. အဲ့ဒါကြောင့်ပျောက်ဆုံးဝိညာဉ်အခုကဒါတွေကိုနားလေသဘောပေါက်အောင်ကျွန်တော်တရားလေးဟောတယ်လက်တွေ့လေးပြသတယ်ဒါနဲ့ပဲလည်းမမြင်နိုင်သေးတယ်လို့အများကြီးရှိတယ် That's why in here we show you, we preach you, but people still cannot see. ဝိညာဉ်မျက်စိကားနေတယ်လို့ဘာအခုကျွန်တော်ဒီနေ့ပြောတဲ့ဥစ္စာတွေလည်းဘာမှမဟုတ် Even if you are spiritually blind, the preaching that we are doing is meaningless for you. အခုလည်းဘာမှဖတ်မရအရင်မရတဲ့လူလည်းရှိမယ်နော် For some people, I mean, like, this will be meaningless. ဒါကြောင့်ခရစ်တော်ကပညာအလိမ္မာနဲ့ပြည့်စုံသောသူတို့စီမှာထိုအရာများကိုဟိုထိန်ဝဲကွယ်ထားပြီးတော့ဒီတုံငယ်တို့ကိုပေါ်ပြတဲ့အတွက်ကြောင့်ကြီးစိုးတော်ကြီးမားတယ်လို့ဘုရားသခင်စီမှာသူကြီးစိုးတော်ချီးမွမ်းခဲ့တယ် That's why Jesus said to, I mean, like, not to the wise. This was revealed not to the wise, but to the poor. That's what Jesus said to the. အဲ့ဒီဤတုံငယ်လို့ပြောတဲ့ဥစ္စာကတပည့်တော်တွေဖြစ်တယ်သူတို့ကလောကပညာမရှိကြဘူး The disciples did not have worldly educations. ဆိုတော့သူတို့ဟာတုံငယ်တွေဖြစ်တယ် They are just babies. ဒါပေမဲ့ဖယားကအဲ့ဒီတုံငယ်တို့ကိုပေါ်ပြခြင်းတယ် God would like to reveal to those people. ကျွန်တော်တို့ကြတော့လောကပညာလည်းမရှိနော်ဝိညာဉ်ပညာလည်းမရှိဘူးဆိုတော့ပြီးဘာပညာရှိလဲ We don't have worldly educations and those kind of the thing that Jesus told education. So what kind of education do we have? ကျွန်တော်တို့မှာနှစ်ထပ်ကွမ်းကျွန်တော်တို့ဘာဖြစ်လဲဆိုတော့ဆုံးရှုံးတယ် We lose 2 times.
ဆိုတော့ကျွန်တော်တို့လောကပညာမရရင်လေဝိညာဉ်ပညာရရင်တော့အယံတန်ဖို့ကြီးတယ် Even though we don't have worldly education, if we have spiritual education, then that will be very meaningful. အဲ့ဒီပညာကလောကမှာသင်လို့မရဘူးဖယားကဖော်ပြမှာပဲသိရတယ် The spiritual, what is it called? Wisdom. Education, wisdom cannot get it. Only through God we can attain. ဖယားတကယ်นะဘယ်တော်တွေကိုသင်ပေးခြင်းတလဲဆိုတော့စာငတ်တဲ့လူတွေနှိမ်ချတဲ့လူတွေအဲ့ဒီလူတွေကိုပဲသင်ပေးခြင်းတယ် God would like to give the wisdom to the people who is thirst and who would like to follow Him. ခင်ဗျားတို့အဲ့ဒီဖယားတကယ်นะသင်ပေးတာကိုလိုချင်ကြသလား Do you want to get that wisdom? အခုအစကတည်းကမလိုချင်တဲ့လူတွေကဘယ်လို့မှနားမလည်နိုင်ဘူးကြောင်အနာနဲ့ဘာပြောမှမသိဘူးဖြစ်နေမှာ if you don't want it, and then you might not know what we are talking about. အဲ့ဒီဖယားပေးတဲ့ပညာလိုချင်သောသူတွေကရနိုင်တယ် The wisdom you can earn. အဲ့ဒီပညာရတဲ့အခုပီတယုတို့ဆိုအဲ့ဒီပညာရတဲ့တော့じゃအသက်ရှင်ရကျိုးနှက်တယ် Paul get the wisdom so it worth to live. အဲ့ဒါကြောင့်သူတို့နာမည်နဲ့လူတွေကနာမည်မဲ့ခြင်းတယ်ခမည်းနာမည်နဲ့သူတွေကနာမည်နဲ့မဲ့ခြင်းကြမလား That's why many people chose to the name called Peter. But how about your name? Do you think people want to name yours? ခမည်းတချို့လူတွေဆိုရင်လေကျွန်တော်တို့ရည်စီရမလေးရှားမှာလေထောင်ထဲမှာပီတာတို့ပေါလိုတို့အများရှိတယ်လို့ပြောတာ In Malaysia, they said, in the jail or immigration jail, there are so many Peters and Paul. သူတို့လည်းပြောတာကပီတာနဲ့ပေါလိုတို့လည်းထောင်ကြတယ်သူတို့ကြတာကပြစ်ချလို့မဟုတ်ဘူး In the Bible, Paul and Peter were in jail, but not because of their sins. သူတို့ကြတော့နှုတ်ကပတ်တော်ပြောလို့ထောင်ကြတာ Because they are doing evangelizing, that's why they are အခု in မြန်မာ jail. ပြည်သားတွေထောင်ကြတဲ့ပေါလိုတို့ပီတယုတို့ယောဟန်တို့ကတော့သူတို့အရက်တောက်လို့မဟုတ်လို့ရိုက်လို့တခိုးခိုးလို့အဲ့လိုဖြစ်နေတာ There are so many people who is in jail, Peter, Paul, and John. That is because they got drunk and they got caught, and that's why they were in jail. အဲ့ဒီပီတယုတို့ပေါလိုတို့ယောဟန်တို့ကခမည်းတော်ကိုသိရင်အထောင်ကြတဲ့လူတွေသိရင်အားရမလား What do you think, Paul? From the Bible, Paul and Peter and John. Do you think they will be happy when they heard about this? သူတို့နာမည်တောင်ပြန်ပြောင်းချင်မယ်ထင်တယ် I'm pretty sure that they would like to change their name. တချို့လူတွေဆိုရင်လေအကျင့်ပြတ်တဲ့လူတယောက်ကနာမည်ကောင်းကောင်းမဲ့တယ်ဆိုရင်အဲ့ဒီနာမည်ကိုပါကျွန်တော်မုန်းသွားတယ်နော် For some people, I mean, it's like someone who is a bad guy. Let's say he's Peter, and then some people don't want to name that at all because of his characters. ဒါကြောင့်ကျွန်တော်တို့ကြောင့်လူတွေဝမ်းမြောက်မလားလက်ခံမလားစဉ်းစားစေရမယ်နော် That's why we have to think. Because of you, is people happy or not happy? အဲ့ဒါလောက်နဲ့ပဲကျွန်တော်တို့ဆုံးသက်ရအောင် I would like to conclude. ဆိုတော့ကျွန်တော်တို့အခုချိန်မှာဆိုရင်ပွဲတော်မင်္ဂလာစားမယ့်ချိန်ဖြစ်တယ်နေ့သိမှာပထမဆုံးမရှိဘူး